အလုံးမဲမင်္ဂလာပါရှင်။ကျမတို့ရဲ့ Go Storyball Channel ရာနေပြီးတော့ကြိုဆိုလိုက်ပါတယ်။ပြည်သက်များရှင်ဒီကနေ့မှာထောင်းလွင့်တည်ဆပ်ပေးချင်တာကတော့စာရေးသူရာစာကနေဤတာထားတဲ့မတလုံးဝါတလုံးဘိုးသူတော်ဆိုတဲ့အပိုင်းတစ်ကိုထောင်းလွင့်တည်ဆပ်ပေးမှာဖြစ်ပါပါတယ်။ဒီတော့ကျမတို့ရဲ့ဇာတ်လမ်းကိုစလိုက်တော့မယ်။ဒီနေ့မှာတော့ကျွန်တော်ဟာပြင်းပြင်းရှိတာနဲ့ကျွန်ုပ်နေထိုင်ရာကြောင်မြောင်ရက်မလွားကုံမှာနေပြီးတော့တောင်းဝေဈေးကြီးဘက်ကိုဦးတည်ပြီးအညာပြေအညာပြေလမ်းလျှောက်ထွက်နေတယ်။ ကျွန်ုပ်ရဲ့အချင်းတခုမှာလမ်းလျှောက်ထွက်ရင်ဒုကောက်တစ်ချောင်းကိုလက်မှဂိုင်လေးရှိချင်းပဲဖြစ်တယ်။ကျွန်ုပ်ဟာလမ်းလျှောက်ဒုကောက်တွေကိုလေအိမ်မှာအမျိုးမျိုးစိုက်ကူပေါက်သလိုဝယ်ယူစုဆောင်းထားလေးရှိနေတယ်။ဒုကောက်တွေနဲ့အစီအရေးတင်ထားတဲ့ဒုကောက်စင်ကိုကြည့်ပြီးကျွန်ုပ်ပီတိဖြစ်လေးရှိတယ်။ကျွန်ုပ်ဆွဲဆွဲမြဲမြဲ gart ထားလေးရှိတဲ့ဒုကောက်မှာ cherry ဒါဒုကောက်တာမွေဈေးမှဈေးဝယ်ဖို့အတွက်ကျွန်ုပ်မှာအចောင်းတစ်စုံတရာမရှိတော့လေဈေးနည်းကိုရောက်ပြီးဆိုရင်တော့ ယိုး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 နဲ့ဈေးဝယ်နေတဲ့သူတွေကိုတွေ့ရရင်ကျွန်တော်ဟာခြေနဲ့မှုတစ်မျိုးရှိပြန်လျာကျွန်တော်ရဲ့ဝတ္ထီတိုင်းကျွန်တော်ဟာအားလက်တဲ့ချိန်မှာလန်းလျှောက်လို့ရှိတယ်။တာမွေဈေးဘက်ကိုကျွန်တော်ရဲ့ဝိုင်လာလက်ပတ်နိုင်နဲ့ချိန်ခဲ့ပြီး5မိနစ်ကြာအောင်လန်းလျှောက်တယ်။ဒါအပြင်တာမွေဈေးမှာပန်းရောင်းနေတဲ့ခေမာစုဆိုတော့ပန်းတွေချော့ချော်လေးတရောက်ကိုလည်းကျွန်ုပ်ကိုစပယ်ပန်းကုံးနဲ့ရောင်းထက်လျာကျွန်တော်ဟာအဲ့ဒီပန်းနာစီတို့နေ့စဉ်ရောက်လေးရှိပြီးတော့ တအောင်တနာနေပြီတော့မှာအဝိုင်းကြီးဘက်ကိုပတ်လှည့်ရှိတယ်။ပန်းတဲ့မလေးခေမာဆူထံမှာစပယ်ပန်းတချို့ကိုလဲကျွန်ုပ်အခါအားလျော်ဇာဝဲလိရှိပြီ။တခါတရံမှာပန်းဖို့တောင်မှာအကျွေးထားလိရှိတယ်။အကြောင်းတော့ပန်းတဲ့မလေးခေမာဆူ ਨੇ ကျွန်ုပ်ဟာအလွန်တရာပင်ရင်းနှီးချောင်းဝင်လည်းရှင်းနေချင်းကြောင့်ဖြစ်လေတော့တဲ့။ကျွန်ုပ်ဟာထုံစန့်အတိုင်းပိနေလုံးလေးလှောက်တာရှိတဲ့လူမျိုးဖြစ်ပြန်။ဒုကောက်တချောင်းနဲ့ခက်သွက်သွက်ရှောက်ပြီး ချကိဆန်လမ်းမကြီးတစ်လျှောက်ကားလျက်ရှောက်ခဲ့တဲ့ကျွန်ုပ်သွားရလမ်းတစ်လျှောက်မှာထူးခြားတဲ့အမှတ်တသားလေးကိုလည်းမှတ်သား list ရှိတာကျွန်ုပ်ရှောင်းလမ်းရလမ်းဟာဗျိုင်းရီဦးဆယ်လမ်းထိပ်ကိုတိုင်အောင်လို့ရောက်ခဲ့ရဲ့ဗျိုင်းရီဦးဆယ်လမ်းရဲ့အမြင်မှလည်းအလွန်မင်ထူးထူးခြားခြားရှိလာတယ်တို့ရမှာအဲ့ဒီဗျိုင်းရီဦးဆယ်လမ်းရဲ့လမ်းဘေးတစ်ဖက်တစ်ချက်မှာတော့လွန်စွာကြီးမားတဲ့တရုတ်သင်္ချိုင်းကြီးတစ်ခုရှိတယ်လမ်းမပေါ်ကနေကြည့်ရင်လေလွန်စွာများပြားလာတဲ့အုတ်ဂူတွေကိုအစီအရေးထွေရနေတော်တယ် ကူမျာピピးမှာတရုတ်ပုံစံအဖြစ်ဂူပိုင်းကြီははးတွေဖြစ်နေ။အရင်ကနေထူးကြက်တစ်ခုကတရုတ်သင်ချိုင်းရဲ့ရှည်တိတယ်မှာမြမသမားတော်ကြီးတောင်းတာဆရာလာဆိုတော့ဆိုင်းပုတ်ကြီးကိုတွေးရကျင်းတာဖြစ်တယ်။အဲ့ဒီဆိုင်းပုတ်ကြီးမှာစက်တိရဲ့အပောင်းနဲ့ပြေစုံပြီးမြမယူရစေသမားတော်ကြီးရဲ့ဆိုင်းပုတ်ဖြစ်ရာကျွန်ုပ်အဲ့ဒီဆိုင်းပုတ်အနီကိုရောက်ပြီးဆိုရင်သမားတော်ကြီးရဲ့ဆိုင်းပုတ်ကြီးကိုဒါခေါယူစွာကြိလေးရှိပြီးတော့တရုတ်သင်ချိုင်းဘက်သို့လှည့်ကြည့်ချင်တော့မရှိပဲ တောင်တာဆီရလာရဲ့ဆိုင်ပုတ်ကိုကြိပ်ပြီးထောက်လျှောက်ဘယ်မှမကြိပ်ဘဲနဲ့ရှောင်းလေးရှိပြီးတာမွေဈေးဘက်ကတဲ့တဲ့မမတ်ရှောင်းလေးရှိနေတယ်။တာမွေဈေးနီမှာလန်းဆောင်ကားကားဆောင်ရှိနေပြီးမော်တော်ယာဉ်တွေစိုက်ကားရင်လည်းမြင်းလေးပြန်တဲ့ရထားလန်းဆောင်အဲ့လိုလေဖြစ်ရလူတွားလူလာအလုံးလျှုတ်ထွေးပြီးဈေးကားတဲ့နေရက်တစ်ခုဖြစ်တယ်။အဲ့ဒီနေရောင်ရောင်းရင်ကျွန်တော်ဟာမာမှုတ်တီးဆိုတော့ကာကာဆိုင်အနည်းငယ်ကပ်ပြီးတော့လန်းလျှောက်လာလေးရှိနေတယ်။ မမတီးဆိုတော့ကကဆိုင်မကလာကြီးမထိတ်မှမြင်းဖို့ကြီးကြီးတလုံးမှရှိနေပြီးအဲ့ဒီအနီတဝိုင်းမှာလူငယ်တော်တော်များများကို၎င်းရဲ့ကကဆိုင်မထိန်းသိမ်းထားလဲရှိသူဖြစ်တယ်။အဲ့ဒီကကဆိုင်ဟာလွန်စွာစုညံစုညံရှိပြီးလဲလူမိုင်းနဲ့လူစုံတော်တော်များများရှိကြသည်ဖြစ်အောင်အဲ့ဒီအနီတဝိုင်းကိုရောင်းရင်ကျွန်တော်ဟာအတော်အတန်လှမြင်တော်နှောင်းနဲ့ရှောင်းလိရှိနေကျွန်ုပ်လမ်းလျှောက်ရင်လီယိုအစုတ်တွင်းတို့တဝကြီးကိုမြောင်ဆိုင်ပြီးတော့မှရှောင်းလိရှိနေတယ် လေလို့ရှောင်းချင်းအားလေကျမ်းမကြီးအမြင်ပါထူကြရဲဆိုပြီးတော့တမန်လေးရှိတဲ့အတိုင်းကျွန်တော်ဟာစောင်းရဲလေးရှိနေရလန်ရှောင်းချင်းအားဆိုရင်တော့ကျမ်းမကြီးအတွက်ထူကြမှုဆိုပြီးတော့ကျွန်ုပ်စူနိုင်ပေးနိုင်တယ်။အဲ့ဒီညားမှာတာမွေဈေးကြီးရဲ့အပေါဝါကိုရောက်လာတဲ့တာမွေဈေးအပေါဝါကိုညနာမှုပြီးတော့ပန်းရောက်နေတဲ့ပန်းတယ်မှာလေမက်ခီမာစူဟာကျွန်ုပ်ကိုပြုံးပြီးတော့နှုတ်ဆက်တယ်။ပချိုင်လေးရှိချင်းနေပအမြင်လေးဟာတနခါးရီချင်းနေမချောချောဖြစ်ရဲရှိချင်းကြောင့် ၎င်းကိုကြည့်ရသည်မှာစိတ်အမြင်နဲ့ရုပ်တွင်ကြည်လင်စေသည်ဟု၍ကျွန်ုပ်မှယုံကြည်ရှိတဲ့အတိုင်းကျွန်တော်ဟာအဲ့ဒီပန်းတဲမာလေးကိုတဆိုင်တစ်ပတ်တမြင်ဆိုင်ဆိုင်ကြည့်ခြင်းအမှုပြုလိရှိတယ်။အဲ့လိုကြည့်ရင်ပန်းတဲမာလေးခေမဆူ啊လေကျွန်ုပ်ကိုတေချာစင်းကိုစူးစမ်းစမြဆိုင်ဟာဆိတ်ထောင်အဲ့လိုကြည်လင်ရှိတယ်။အဲ့လိုအပြန်အလှန်ကြည့်ကြမိတဲ့ခဏမှာကျွန်ုပ်ဟာအထူးပဲစိတ်ချမ်းသာခြင်းဖြစ်မိလို့ရတယ်။ပီတီများစွာနဲ့ ပန်းတမာဖိုးကိုဝဲယူခြင်းပြုတ်ပြီးတော့ပြုံးလျက်ကြည်နေတဲ့မခိမာဆိုတဲ့ပန်းသေးမလေးကိုကျွန်ုပ်ဟာထုံးစံအတိုင်းပြုံးပြီးတော့နှုတ်ဆက်ခြင်းပြုလိုက်တယ်။နေကောင်းရဲ့လားမခိမာရောင်းလို့ရောကောင်းရဲ့လား။ကောင်းပါတယ်အကိုကြီးနေလို့ကတော့မကောင်းတကောက်ပါပဲ။အဲလိုပြန်ဖြေရင်းနဲ့ကျွန်ုပ်ကစပယ်ပန်းကုံးကိုကမ်းပေးလိုက်တယ်။ကျွန်ုပ်နဲ့ပန်းသေးမလေးဟာအဲလိုတਾਂလဲနေ့စဉ်အခြေအချပြောဆိုလေးရှိကြပြီး တထားစကားတွေကိုပြောဆိုခြင်းတော့မပြုကြी။ထုံးစံတိုင်းပန်းဝဲပြီးရင်တော့ဈေးတွင်းကပြန်ထွက်ပြီးတော့လန်ဆက်ရှောင်းလေးရှည်လေးတယ်။ထုံးစံတိုင်းဈေးကပြန်လဲထွက်လိုက်တဲ့အခါလွန်စွာပိုက်ရွှဲပြီးတော့အင်းကြီးမပံဗလာကိုယ်ထည်ညင်းညီးပြောင်ပြောင်မဲမောင်မောင်ခနာကိုယ်အထပ်ပိုင်းနဲ့နိုင်ငယ်ပိုင်းအဖြူပိတ်သားလာလာကိုကောင်းစွာစီးနာဝင့်စင်ထားကပကုံးပေါ်မှာခြေစီတန်တစ်ချောင်းနဲ့လွန်စွာကြင်မာ၍တန်ပံလူတွေရဲ့အင်အားနဲ့ လန်းနိုင်ပွဲရှိတဲ့ဂျေးစီဂျီကိုထမ်းပြီးတော့စိတ်ပရိဂျီတကုန်းကိုအဲ့ဒီကိုဗလာကိုတီညီညီပြောင်ပြောင်ရှိတဲ့အလယ်ဘက်မှာဆွတ်ချိတ်ထားပြီးဥပ္ပီရုံနဲ့အသက်40ခန်းရှိတဲ့ပုဂ္ဂိုလ်တအုပ်ကိုတွဲလိုက်တယ်။အဲ့ဒီပုဂ္ဂိုလ်ကကျွန်ုပ်ကို၎င်းရဲ့လက်စန်းစန်းနဲ့ဘေးကိုတွန်းဖယ်လိုက်ခြင်းကြောင့်ကျွန်ုပ်ဟာလည်းနောက်ကအလယ်မှာဆုံလိုက်ရခြင်းဖြစ်ပေတယ်။အဲ့ဒီပုဂ္ဂိုလ်ကအနေငယ်များကျွန်ုပ်မခြေမနှက်ဖြစ်သွားခြင်းကြောင့် ၎င်းရဲ့မျက်နှာကိုစိုက်လက်ကြီးလိုက်တယ်။ကျွန်ုပ်ဒုက္ခအကိုဆွဲခိုင်းနေကြလို့ဖြစ်ချင်းကြောင့်လက်ထဲမှာဒုက္ခကိုအနေငယ်ခတ်တင်တဲ့ဆက်ကိုင်းချင်းပြုလိုက်တယ်။အဲဒီပုပ်ကိုရဲ့မျက်နှာကဝိုင်းဆက်ဆဖြစ်နေ။မျက်နှာဟာဖြူဆွဆနဲ့အနည်းယံတမ်းလျက်ရှိတဲ့၎င်းရဲ့လွန်စွာထိုးကြတဲ့အချက်ကမျက်လုံးတွေဟာအလွန်အမင်းအံ့အားသင့်တောက်ပလျက်ရှိခြင်းဖြစ်ပြီးမျက်လုံးရဲ့အနေထားမှလည်းလွန်စွာခညာတိတ်ကြည်လျက်ရှိလာလို့တွေ့ရတယ်။ကျွန်ုပ်ဟာ၎င်းကို ခြေစုံကောင်းများလ ీల လာလိုက်ရာဘိုးသူတော်ကြီးတအူဖြစ်တော်တွေ့ရတဲ့အဲ့ဒီဘိုးသူတော်ကြီးကကျွန်ုပ်ကိုလက်ချမ်းချမ်းကြီးနဲ့ဖယ်ရှားလိုက်ခြင်းပြုလိုက်ပြီးတော့လေကျွန်ုပ်ကိုလုံးဝအမှုထောင်ပြီးပုံမရဘဲဘန်းတယ်မာလေးခင်မစုဟာကျွန်ုပ်ကိုတခြားမြအဆောင်ကကြီးလိုက်ပြီး၎င်းရဲ့မျက်နှာလေးဟာကြောက်ရွံ့ပုံပေါ်နဲ့ရှင်းနေတယ်။ဘိုးသူတော်ကြီးကအယဲ့အမောင်းမြင်မားယုံများမကဘဲနဲ့လက်အိုးနဲ့လက်မောင်းသားကြီးတွေကလည်းလွန်စွာကြီးထွားလာပြီးအောင် ဂျပန်ဆူမိုနဗန်သမားကြီးရဲ့ပုံစံအတိုင်းပဲဖြစ်တဲ့ပန်းတယ်မာလီဟာစပယ်ပန်းကုံး၄ငါးကုံးကိုသူမရဲ့တောင်းရင်နဲ့လက်နဲ့ပေးလိုက်ရဘိုးသူတော်ကြီးဟာ၎င်းရဲ့ခြေမာလာတဲ့လက်ဝါးကြီးတွေက10ပြားစီတစ်စေ့ကိုထုတ်ပေးပြီးတော့နောက်ထပ်၃ကုံးထပ်ပေးပါအဲလိုဆိုပြီး၎င်းရဲ့အတန်အော်အော်ကြီးနဲ့ဩစာတန်ပါပါပြောဆိုခြင်းပြုလိုက်တဲ့ပန်းတယ်မာလီမက်ခီမာဟာမဆိုင်မတွဘဲနောက်ထပ်စပယ်ပန်း၃ကုံးကို ဘိုးသူတော်ကြီးရဲ့လက်တွင်းကိုထင်လိုက်တဲ့ပန်းတယ်မာလေးရဲ့စိတ်မှာအဲ့ဒီဘိုးသူတော်ကြီးကိုအမြံထွက်သွားစေခြင်းတဲ့ဆန္ဒမျိုးဖြစ်ပေါ်လေရှိနေပုံယူပြီးတဲ့ကျွန်တော်ဟာလေအဲ့ဒီနေရာကနေမတော်နိုင်သေးပဲနဲ့ရဲရဲတားပြီးဘိုးသူတော်ကြီးကိုငေးမပြီးတော့ခြေနေမိတဲ့ဘိုးသူတော်ကြီးဟာစပယ်ပန်းသုံးခုံကိုယူပြရတဲ့ခြာကနေလေနေရာကထွက်သွားရာရံကလျက်သွားတဲ့၎င်းရဲ့ခြေစီတန်ကြီးကိုကျွန်တော်ဟာခေါငုံပြီးတော့ရှောင်းလိုက်ရတဲ့ဘိုးသူတော်ကြီးဟာလမ်းလျှောက်သွားရမှ တေးအီအီနဲ့လျှောက်ပြီးကာယာကာယာနဲ့တွားနေချင်းဖြစ်ရာ၎င်းသွားရလတ်ဟာလူသုံးဦးစာများနေရာယူရရှိတယ်ဆိုပြီးတော့ကောက်ချက်ချနိုင်တော့တယ်ဘိုးသူတော်ကြီးဟာတခြားဘယ်ဆိုင်မှမဝင်တော့ဘဲနဲ့ဈေးပောင်းဝါအောက်သာတန်တတ်မမတ်ထွက်သွားလိုက်ရာကျွန်တော်ဟာလည်းလမ်းလျှောက်ချင်းလို့ဆက်လက်လှောက်ဆောင်မှုအတွက်အဲဒီနေရာမှာထွက်လာခဲ့လေတော့တယ်တို့ရာမှာကျွန်တော်ဟာဘာကြောင့်မှမသိ၎င်းရဲ့နောက်မှနေပြီးတော့လိုက်လူစိတ်တွေပေါ်ပေါင်းရရှိပြီးဟာ ကျွန်ုပ်ရဲ့ခြေလန်းတွေအရဆိုရင်၎င်းရဲ့အနီးအနားမှာရောက်တရောက်မှာပဲ Xiaomi ရဲ့ရှင်နေဖြစ်တော့တယ်။အဲ့ဒီဘုသူတော်ကြီးကိုမြေတုံးမြေပုံးဆင့်ဝင်စားမိတယ်ကိုကိုကိုကမသိပဲနဲ့လမ်းလျှောက်ချနေတူ၎င်းရဲ့နောက်ကိုလိုက်နေရခြင်းဟာကျွန်ုပ်ဟာစိတ်ပန်လက်ပါရှိလာမိတယ်။ဘုသူတော်ကြီးမှလည်းခြေလန်းကြဲကြဲကြီးတွေနဲ့ရှေ့ကိုဆက်လက်လျှောက်ရရှိတယ်။ဘုသူတော်ကြီးရဲ့အယံမှောင်းမှာကျွန်ုပ်ကတူအယံမြင့်တဲ့သူတအုပ်ထက်တော့မှခေါင်းတလုံးစာမျှပိုး၍မြင်မှားနေပြီး ၎င်းရဲ့ကြီးမားတဲ့ညနာကြီးနဲ့ဖောင်းကားတဲ့ဗိုက်ကားကားကြီးမှာလွန်စွာထင်ရှားလျက်ရှိနေပါသေးတယ်။၎င်းဟာလမ်းသွားရင်းနဲ့တခါတရံမှာခွက်ကြီးကိုထုတ်ခံပြီးတော့တမူးလောက်ပေးကြပါဆိုပြီးတော့တောင်းခံလျက်သွားတာကိုကျွန်ုပ်မြင်ရတွေ့ရနေပြ။၎င်းဟာဘုသူတော်သတောင်းစားကြီးတူဦးမီဖြစ်လိမ့်မယ်လို့ယူဆရပေတော့တယ်။အဲ့ဒါနဲ့ဘုသူတော်ကြီးဟာရက်လိုက်နားလိုက်နဲ့ခရီးဆွဲရည်သွားလျက်ရှိတဲ့ကျွန်ုပ်လည်းနောက်ကလိုက်၍သွားနေမိတဲ့ကျွန်ုပ်ဟာ ဘုသူတော်ကြီးရဲ့ရှိမှဖြည့်ွေ့ကြောတက်ချင်းမဖြစ်ဘဲနဲ့၎င်းရဲ့နောက်မှသာလေလိုက်ပါသွားပြီးတော့၎င်းကိုအ깨ခက်ချင်းပြူလျအောင်တကြိမ်မှာတော့ဘုသူတော်ကြီးဟာနောက်ကိုလှည့်ပြီးကျွန်ုပ်ကိုဆူးစိုက်ကြည့်လိုက်ရာကျွန်ုပ်ရဲ့မျက်လုံးတွေတိတ်တိတ်ဆိုင်းဆိုင်းဖြစ်သွားပြီးဟာကျွန်တော်လည်း၎င်းကိုထိုင်လန်းစိတ်တွေဝင်လာပြီးတော့ချက်ဒီမွေးညင်းနေတာမှထသွားပြီတဲ့၎င်းရဲ့ဆူးစိုက်ကြည့်ခြင်းကိုကျွန်ုပ်ဟာမခံမရနိုင်အောင်လို့ဖြစ်သွားရရှိတယ်လို့ထင်မိတယ်ဘုသူတော်ကြီးရဲ့မျက်လုံးတွေမှာ အလယ်မှာအဆန်ကြောင်ညည်နေလေလို့ထင်ရကညတောင်ခက်ချင်းလုံးဝမရှိတယ်အောင်လေမြင်တွေ့ရတယ်။အဲ့ဒီချက်ကိုကျွန်တော်ဟာတတိထားမိနေရဘုသူတော်ကြီးရဲ့အဆန်ကြောင်မျက်လုံးကြီးတွေကိုကျွန်ုပ်ထိတ်လန့်မိသွားခြင်းဖြစ်တယ်။ကျွန်ုပ်ဖတ်ဖူးမှတ်ဖူးဒီမှာအဆန်ကြောင်နေတဲ့မျက်လုံးပိုင်ရှင်တွေဟာလူတသမားတွေဖြစ်လျက်ရှိတဲ့ချင်းနဲ့တမထသမားတွေရဲ့မျက်လုံးတွေမှာလေအဲ့လိုပဲအဆန်ကြောင်တတ်တယ်လို့ဆိုပြနေအဲ့ဒါနဲ့ဘုသူတော်ကြီးဟာရက်လိုက်နာလိုက်နဲ့ခရီးဆံ့၍သွားနေရကျွန်တော်ဟာလေ နောင်မလိုက်၍တောင်းနေမိပြီတော့တယ်ဘုဒ္ဓရောကြီးဟာကျွန်ုပ်ကိုတချက်မြတမဲလေပြန်လှည့်၍ဆိုက်ကြလိုက်ပြီတော့၎င်းရဲ့အခြေစီကြီးကိုပခုံးထက်မှာနေရာပြောင်းလိုက်ပြီတော့ထားလိုက်တယ်အဲဒီနောက်ကွာတတာနဲ့ဆက်ဤတောင်းနေတယ်ကျွန်ုပ်ဟာပန်းတိမ်မာလေးခေမာစုရဲ့ပန်းဆိုင်ရှီမှာ၎င်းကိုကြီးမိစင်ကတော့၎င်းရဲ့မျက်လုံးတွေမှာလွန်စွာအံ့ထွေရှီလျက်ကြီးလင်းနေပြီအခုကျွန်ုပ်ကိုလှည့်ကြည့်တဲ့အချိန်အဆန်ကြောင်လက်ဖြစ်သွားတာကိုတရေထားလိုက်မိတာ၎င်းဟာ ကျွန်တော်ဒီနောက်ကနေလာ၍ကြည်နေသည်ဟုမကြည်မနဲ့ဖြစ်နေရဲ့လို့တွေ့လိုက်မိတယ်။တို့ရပါ၎င်းကိုနောက်မှလာ၍ကြည်လို့နေသည်ကျွန်တော်ရဲ့စိတ်ကိုတော့ဖြောက်ဖြောက်လို့မရနိုင်အောင်ဖြစ်နေတယ်။လူတွေရဲ့စိတ်ကဆန်းနေမပြူအပ်တဲ့မပြူတိုက်တဲ့အလောက်ကိုမှရွေးပြီးတော့လှုပ်ချတဲ့စိတ်ဖြစ်ပေါ်ထထတာသူတဝါမကြိုက်ဘူးလို့ဆိုတဲ့အရာအမှရွေးပြီးတော့လှုပ်ချတဲ့စိတ်ပေါ်ပေါက်တက်ခြင်းဖြစ်နေတယ်။ကျွန်တော်ဟာအဲ့ဒီအချက်ကိုသတိထားမိတော့လေ။အဲ့ဒီဘုသူတော်ကြည်ကိုရှောင်လဲလို့မတွားလို့တဲ့စိတ်ဆန္ဒတွေဟာ ပွားပွားပေါ်ပေါင်းလေးရှိနေတဲ့အတွက်နောက်ကနေဆက်၍တာလိုက်ခဲ့တဲ့ဘုသူတော်ကြီးကလည်းကျွန်ုပ်ကိုနောက်ထပ်လဲဝင်မကြည့်တော့ဘဲနဲ့ဤပဲဤပဲနဲ့တွားနေရမကြာမီမှာအဝိုင်းကြီးထိတ်မြင်းလေးကိအနည်းကိုယောက်သွားတဲ့မြင်းလေးကိမှာမြင်းလေးအစီလင်ကားကြီးကန့်ရှိပြီးများသောအားဖြင့်တော့မြင်းလေးသမားကြီးဟာခတ်တေတခတ်ဆိုးဆိုးတွေဖြစ်ကြပါဗျာအဲ့ဒီအနည်းတစ်ဝိုင်းမှာမကြာခဏရိုက်ပွဲတွေဖြစ်လေရှိတယ်ဘုသူတော်ကြီးကမြင်းလေးကိအနည်းကိုတွားပြီးတော့ ထိတ်ငင်းလဲဆရာတွေပတ်စံတမိုးစီထဲပြေးကြဆန်းအဲဒီလိုခတ်တဲနေဆိုးလိုက်တဲ့ငင်းလဲတမားတွေကလည်းဘုဒ္ဓတော်ကြီးကိုဝိုင်းပြီးတော့ကြည်တယ်ထဲကြဆန်းမှာတမိုးစီတော့အဲဒီလိုဆိုပြီးတော့ခတ်ဆုပ်ဆိုင်ဆိုင်ဖြစ်လိုက်ရှိနေကြကုန်တော့ငင်းလဲတမားတွေစီကိုရှောက်သွားင်းနဲ့ညစ်ပေပေဖလားဆုပ်ကြီးကိုရှေ့သို့ထိုးပြီးတော့ခံလိုက်တယ်ငင်းလဲတမားတွေကလည်းဘုဒ္ဓတော်ကြီးကိုပတ်စံတမိုးစီဝိုင်း၍ထဲကြတယ် ငင်းလဲလေးစီရှိရာငင်းလဲသမလေးဦးဟာဘုဒ္ဓတော်ကြီးလိုက်၍ခွက်ထိုးခဏကိုတအူးချင်းစီတိတ်တိတ်ချာချာဖြင့်ထည့်လိုက်ကြ၏။တစုံတရာပြောင်းလဲပြုံးဆိုခြင်းဟိဟောက်ခြင်းပြုတာမှမတွေ့ရ ው ။ဘုဒ္ဓတော်ကြီးဟာငင်းလဲသမလေးဦးထည့်၍ပြလိုက်တဲ့ပဆန့်အခြေတွေကိုခွက်ထဲမှထည့်ပြီးတဲ့အခါခွက်ကိုခလောင်းလိုက်ပြီး၎င်းရဲ့မူလငွေအခြေဆဲတွေနဲ့တမလိုက်တယ်။အဲဒီနောက်ပဇက်ကနေပြီးတော့ပွားစီပွားစီနဲ့ရွတ်ဆိုပြီးဆက်ရိပ်လျှောက်သွားလိုက်ရာကျွန်တော်ဟာလည်းနောက်ကနေ၍လိုက်ပါရန်နဲ့ ဟံပြရရပြန်နေဘူးတတော်ကြီးဟာအဝိုင်းကြီးရှိရာလဲခွင်းကြီးမှာဤပဲဤပဲနဲ့ရှားသွားရခဝေးဝေးမှအရှင်နဲ့ပြင်းထန်စွာမောင်းနေလာတဲ့ lorry ကားကြီးတစ်စင်းကိုကျွန်ုပ်တွေ့ရှိလိုက်ရတဲ့အတွက်ကြပြကြရပဲလမ်းကိုဖျက်ရွေမကူးမြောင်လို့ကျွန်ုပ်ဟာ platform ပေါ်ကိုတက်လိုက်ရတယ်။ဘူးတတော်ကြီးကတော့အေးအေးဆေးဆေးပဲလမ်းလယ်ကားမှာရှောင်ရက်ရှိပြီးဟာကားလာတာအောင်မလုံအောင်ခရီးမဆိုင်တဲ့အောင်ရှိနေတဲ့ lorry ကားကြီးရဲ့အချိန်မှာ တနာရင်ပိုင်60ခန့်ကြောင့်များမောင်းနေလာမိမယ်လို့ကျွန်ုပ်ထင်လိုက်တယ်။တို့ရမှာအဲ့ဒီလော်လီကာကြီးမှာဘုသူတော်ကြီးအနည်းလက်ရောင်အကွာလာရောက်တဲ့အချိန်ရက်သွားတယ်။အချိန်နဲ့ဘရိတ်အုံးလိုက်တဲ့အတွက်ကြွေကနေမြည်ပြီးတော့ကားဟာရှေ့ကိုအနေငယ်တိုးသွားရာကျွန်ုပ်ရဲ့စိတ်ထဲမှာလက်တလုံးတကာလုံးများမှာအဲ့ဒီလော်လီကာကြီးရက်သွားလိုက်မယ်လို့ယူဆလိုက်တယ်။ဘုသူတော်ကြီးဟာလော်လီကာသမားကိုတချက်မြခတ်ပြုံပြုံကျင်းလိုက်ပြီးခြေစီတန်းစီကိုဘေးလဲလိုက်ပြီးတော့ လော်လီကာမောင်းနေတဲ့ driver အရင်းကိုတွတ်ကတ်သွားပြီးပက်ဆန်တမတ်လောက်ထైဆန်းအဲ့လိုဆိုလိုက်ရာလော်လီကာမောင်းသမားဟာဘိုးသူတော်ကြီးကိုကြည့်ပြီးတော့ပက်ဆန်အိမ်နှိုက်လိုက်တာကိုတွေးလိုက်ရပြီးဘိုးသူတော်ကြီးရဲ့ပက်ဆန်ခွက်တွင်ကိုပက်ဆန်တမတ်ထည့်ပစ်လိုက်တယ်။အီဩဥသုံးအဲ့လိုဆိုတော့ဘိုးသူတော်ကြီးထမ်းမှရုတ်ဖတ်တန်ကိုကြားလိုက်ရပြီးဘိုးသူတော်ကြီးဟာရှေ့ရနေဆက်ပြီးတော့ခက်အီအီပဲထွက်ခွာသွားရာလော်ရီကားကြီးဟာလေ မောင်းထွက်၍သွားနေတော်တယ်။ဘုသူတော်ကြီးဟာဒီဘက်ပလက်ဖောင်းနေသို့ရောက်ရင်တော့ကျွန်ုပ်ရှိရလမ်းမဘက်ဆီသို့ခက်တီတိနေစိုက်ကြည့်နေပြန်တေဟာကျွန်ုပ်ဟာလေနေရာမှာရပ်တန့်၍မရမလဲနေလှုပ်နေလိုက်ရတယ်။ဘုသူတော်ကြီးဟာရွှေကုံနိုင်ဘက်ကိုတည်ဤဤနေထွက်သွားရအောင်ကျွန်ုပ်ဟာလေရွှေကုံနိုင်ဘက်ကိုလိုက်ပါလဲရှေ့ရံပြန်နေကျွန်ုပ်ဟာဒေါက်ောက်ကိုခိုရန်ဒီရန်နေဘုသူတော်ကြီးမရိပ်မိစေဖို့အတွက်ပြုနေရတေတေ။ဘုသူတော်ကြီးဟာခြေစီတန်းချီကို ဘေဘလန်နဲ့ပြောင်းလဲဆုတ်ခိုင်းလိုက်ပြီးတာမွေထိတ်မှရှီတဲ့မွေပြားလေးအနည်းကိုရောက်လာတဲ့ကျွန်တော့အဲ့ဒီမွေပြားလေးအနည်းကိုလိုက်ပါပြီးအရေးရတဲ့နေရာတစ်နေရာမှာရပ်ပြီးတော့နေလိုက်တယ်။အဲ့ဒီဖျားလေးမှာမွေရောက်တကောင်ဗပြင်းထောင်း၍ခွေနေတဲ့ရုပ်ပုံအပေါ်မှာဇီလီတစုတည်ထားခြင်းဖြစ်လေတယ်။အဲ့ဒီဇီလီလေးကိုဥအောင်ချမ်းသာအမည်ရှိတဲ့ဂမ်မီယာသိပ္ပံဆရာကြီးတူကတည်ထားခဲ့တယ်လို့ကျွန်တော့ကြားဘူးနာဝရှီထောင်းလျက်တာမွေရလေတာမွေအဖြစ်မှ အမီးကမော်ဒတ်ရလာလိုက်မယ်လို့အဲ့လိုမှတ်ဘူးလေအောင်ရွှေဒဂုံရာဇဝင်နဲ့အဆက်ဖြစ်တယ်လို့မှတ်သားခဲ့တယ်။ဘုသူတော်ကြီးဟာအဲ့ဒီဇေဒီရဲ့အမီးကိုရောက်ရင်တော့လူသူလေးပါးကိုခြေလိုက်ပြီးခြေစီပူကြီးကိုခါးကြားထုပ်ပြီးနှောင်းတူဝေဝေတန်ပအောင်လို့ထုလိုက်တယ်အတန်မှာခြေပြီးတော့ခြေလင်းချင်းရှိတယ်ထုတဲ့အတန်မှာလည်းအတော့ပင်လက်တန်လှင်းနေတဲ့အတွက်ခြေစီတန်ကြီးမှာအချိန်တော်တော်ကြာအောင်လို့စိတ်တုံးချင်းမရှိဘဲနဲ့အတန်စင်းအတန်မြင်ရသေးသေးလေးတွေပါ ကျွန်ုပ်ရဲ့နာမတော့ရောက်ရှိလာတဲ့ဘုသူတော်ကြီးဟာခြေစီထူတော့လေတစုံတရာမှအံ့ပြေးပွေခြင်းမျိုး၊ပဇက်မှရေရွတ်ပြောဆိုခြင်းမျိုးပြုလုပ်တာမှတွေ့ရပဲနဲ့အရက်လေးမျက်နှာကိုကြည့်ပြီးကိုလုံးကိုပတ်ချာလဲ၍တာတုံးချမ်းညဆက်တိုင်းမနာတဲ့ခြေစီထူလိုက်တာဟောတာလေကျွန်ုပ်တွေ့ရပြီလို့ရယ်။အဲဒါကြောင့်ကျွန်ုပ်ဟာစိတ်မကောင်းစိတ်မနှံ့စွာနဲ့အယူကြီးတယောက်ကိုကျွန်ုပ်စိတ်ဝင်စားနေခြင်းဖြစ်လျက်နာမလိုက်ပါနေခြင်းဖြစ်တဲ့ဆိုပြီးတော့စံစားတွေးခေါ်မိခြင်းဖြစ်နေတယ် အဲ့ဒါကြောင့်ကျွန်ုပ်ဟာနောက်ကျောင်းကိုပြန်လေချင်းဒါမှမဟုတ်ကျွန်ုပ်ဟာ၎င်းကိုဖျက်ချပြီးတော့ရေကုံတိုင်းအဝံကြီးပဲတို့ဆိုက်ရွေးရှောင်းချင်းအဲ့ဒီလမ်းတစ်ခုကိုဖြိတ်ချပြီးကျွန်ုပ်ရဲ့အတိပယ်ကင်းတဲ့နောက်မှရှောက်လိုက်နေတဲ့ခြင်းမျိုးကိုတော့မပြုတ်လို့တော့မလုပ်ပြီးတော့စိတ်ကိုဆုံးဖြတ်ချက်ချလိုက်တယ်အဲ့လိုစန်းစားတွေးခေါ်နေရင်းနဲ့ကျွန်ုပ်ရှောက်လာရာကျွန်ုပ်ရဲ့ဘိုးသူတော်ကြီးမှာအတော်အတန်နီးကမ်းရရှိတဲ့အနေအထားကိုရောက်ရက်ရှိနေပြီယူတယ်လို့ထင်သူတွေမှားလိမ့်မလား ရေရွှေကတော့ဘုသူတော်ကြီးဟာအတိုးချမလေတိုးဆွေတဟာဆွေကျန်းခန့်စီချောင်းဟောင်းဟောင်းအဲလိုဆိုပြီးတော့ကျွန်ုပ်ကဘုသူတော်ကြီးဟာမျက်လုံးခတ်ပြပြအနေထားနဲ့အဲလိုကြည့်ပြီးဆိုလိုက်ရာကျွန်ုပ်ရဲ့စိတ်ထဲမှာဖြစ်ပေါ်နေရတွေကိုရိပ်မိနေတဲ့ဘုသူတော်ကြီးကိုရုတ်တရက်အံ့ဩခြင်းများစွာနဲ့ကျွန်ုပ်ဖြစ်သွားတယ်တူတော်မဟာတို့မလေးရုတ်ချက်လိုယူရတာမဟုတ်ပဲကိစ္စရှိလို့ယူရတာလေမောင်မင်းတိဖို့လေဟိဟိ အဲလိုဆိုပြီးတော့ဘုသူတော်ကြီးဟာအတန်အီအတန်ထားနေအဲလိုဖြစ်နေရကျွန်တော်လည်းအုံနောက်၆ရွေးသွားရတယ်ကျွန်တော်ကဘုသူတော်ကြီးဟာအော်ဟစ်ဆူညံလျက်ခြေစီတံပေးပြီးတချင့်တီစုံနေခြင်းကိုကြည့်ပြီးတော့စိတ်ထရရနေရိုးရွားရဖြစ်လျက်လာတော့တယ်ကျွန်ုပ်ကိုတစ်ချက်တစ်ချက်မှဘုသူတော်ကြီးဟာမျက်လုံးဆွေပြီးတော့တင်းကမကင်းတဲ့မျက်လုံးမျိုးနဲ့ကြည့်လိုက်တော့လေကျွန်ုပ်ထွေးရတယ်ကျွန်ုပ်ရဲ့အီရွေးချက်ကတော့တခြားထွေးတွေထူထူမရှိလာပါဘူး သူ့ဝိစံပြီးတဲ့အေယာမလူကဘုသူတော်ကြီးဖြစ်လျက်ဂျိစီမာလည်းတာမန်အဖြစ်လူနှယောက်စာလောက်ထမ်းထားအာမှာဖြစ်တဲ့လွန်စွာလေးလံတဲ့ဂျိစီကြီးကိုအေးအေးဆေးဆေးမအားနိုင်ခြင်းကိုသဘောကျပြီးတော့ကျွန်ုပ်လန်လျှောက်ခြင်းနဲ့လေကြုံတိုင်းလျက်ရှိတာကြောင့်တကြောင်ကျွန်ုပ်လန်လျှောက်ထွက်ရပန်းနဲ့လေလမ်းကြောင်းဆုံလျက်ရှိတာဟာတကြောင်စားတဲ့အကြောင်းတွေကြောင့်လိုက်ပါလ ీల ခင်မိခြင်းသာဖြစ်နေတော့တယ်ဘုသူတော်ကြီးဟာအောင်သိတိကုံမတော်တို့တတ်သွားပြီးအပေါ်မရောက်ခင်တစ်ချက်မြ ကျွန်ုပ်ကိုလှည့်ကြည့်လိုက်ပြန်တဲ့ကျွန်ုပ်ရဲ့ပခန်နှဖက်မှာဖြင်းကလေးခန်းစာခြင်းမျိုးဖြစ်သွားတယ်။ကျွန်ုပ်ရဲ့စိတ်ထဲမှာလေဘုသူတော်ကြီးဟာကျွန်ုပ်ကိုရုတ်တရက်ပြူစားခြင်းများပြုလိုက်လိမ့်တယ်လားဆိုပြီးတော့စိတ်မှာကြောက်ပြီးတန့်ညဖြစ်သွားတယ်။ဘုသူတော်ကြီးဟာမျွေးပတ်ထားတဲ့ဖယားလေးအနည်းကိုအောင်းသိဒ္ဓိဂုံဘောကိုတတ်သွားရာကျွန်ုပ်ရဲ့အမြင်ကွယ်မှပြောက်ကွယ်၍သွားနေတော်တယ်။အဲ့ဒီကုန်းတော်မှာဖယားတည့်နေရလို့တွေးထင်ရတဲ့အတွက်ဖယားတွေညမ်းတွေစင်ထားတာကိုတွေ့ရတယ်။ဖယားမှာ ထုံးဖြူဖြူဖရာများတာရင်ဖြစ်လျင်ညံတော်အမြင့်မှမူတိတ်ပြီးတော့မြမြစားစားမြင်လာတာတော့မဟုတ်ပြီတို့ရမှာအဲ့ဒီကောင်မ၆ထက်ကြီးဖရာဆိုတော့ဖရာကြီးနဲ့တဆက်တည်းဖြစ်လျက်ရှိပြီးအဲ့ဒီကောင်အောင်မကာလန်တချောင်းတခုအဲ့လိုဖောက်လောက်ထားပြီကသောနောက်ကောင်ကြီးဖြစ်လျက်ရှိခြင်းကြောင့်ဖရာတွေနဲ့ထူဆန်းတဲ့ယုံလုံးယုတ်ကြတွေကိုတွေ့မြင်ရပေတော့တယ်ဘုဒ္ဓတော်ကြီးရဲ့သုတောင်းတလို့လို့ဖရာရှခုတောင်းတလို့လို့အတဝါကြီးကိုတော့ကျွန်တော်ဟာအောက်မတောင်းရရှိပြီးအောင် အဲ့ဒီအခြေအရာတွေကိုကျွန်တော်ဟာဘာမှစဉ်းစားတွေးတော့မနေနိုင်မင်းနဲ့အဲ့ဒီခုံတော်ပုံကိုတက်ပြီးလိုက်ရရင်ကောင်းမလားဒါမှမဟုတ်အိမ်ဘက်ကိုလှည့်ပြန်ရင်ပို့ပြီးတော့ကောင်းလိမ့်မလားအဲ့လိုဆိုပြီးတော့ကျွန်တော်လည်းခြေတုံချတုံဖြစ်ရရရှိနေပြီတော့နေဘုသူတော်ဆိုသောပုံကိုယ်ရရာပြူစားတက်တဲ့လောကီအတက်မှာကျွမ်းကျင်တက်မြောက်ဒီပါသည်ညာသည်ဟုတ်ရဲ့ကျွန်တော်အနေနဲ့ဂျာဘူးနောင်းဝရှေ့ထောင်းပြီရာအဲ့ဒီချက်ကိုလေကျွန်တော်ခက်လန့်လန့်ဖြစ်ရရှိနေတယ် ခစားသောအတနှုတ်ကို၎င်းကပြန်လဲအခြေလိုက်မှကျွန်ုပ်ရဲ့ကြောဆက်မှာဖြင်းခနေဆက်ဖြင်းပြင်းဖြစ်လက်သွားသေးရုံကျွန်ုပ်တန်တရာဖြစ်လက်ရှိနေပြီးဟာကြောက်တဲ့စိတ်တွေပေါ်ပေါက်လာရက်ပီဟာကျွန်ုပ်ဟာနောက်ကြောင်းကိုပြန်ရွှေ့လှည့်လင်းကောင်းမလားဆိုပြီးတော့စုံဖြတ်ပြီးရမ်းလျှောက်ထုတ်ကိုခတ်တဲ့နေစောက်ကန်ပြီးတာမွေအဝိုင်းဖက်စီကိုပြန်လဲခဲ့တယ်ဘိုးသူတော်ကြီးရဲ့ထူကြတဲ့ရွဆိုတန်ဖျားရှိခိုးတန်တမျိုးကိုကြားရောက်ရင်းနဲ့ကျွန်ုပ်ဟာအညောင်းပြင်းအညာပြင်းဖြစ်တဲ့လမ်းလျှောက်ချင်းလုပ်ငန်းကို ပြေဆုံးအောင်ပြုလုပ်ပြီးတော့အစီအစဉ်ဥဒေပြီးတော့လလန်းတိုင်းပြန်ပြန်လှောက်ရှားလိုက်လည်တော်ရယ်တည်တင်းတပတ်ခက်အိမ်ထဲမှာတွင်ရင်အောင်းနေပြီးတော့ကျွန်ုပ်တို့ကလောက်က ਾਇ ဆရာရှိအားတွေကိုဆက်လက်လောက်က ਾਇ နေတဲ့အိမ်မှာဆောင်းတူတာတွင်တွင်ဖက်လျက်ရှိပြီးဒီနေ့မှာတော့နေစင်ထောတူရိယတရင်စာကိုဖက်ရှုလျက်ရှိနေစဉ်မိတ်ဆွေကြီးတူဟာကျွန်ုပ်တို့ထံကိုအလဲပက်ရောက်လာပြီးပြန်တို့ရဲ့မိတ်ဆွေကြီးမှာရှင်ဟောက်ပညာဘာသာရက်တွေကိုအတော်အတန်လေးလာမှတားထားခြင်းရှိတဲ့ ဘဟုတုတပြေဆောင်တဲ့ဥက္ကဆောင်ဆိုသောပုဂ္ဂိုလ်ကြီးတော်ဖြစ်နေတယ်။၎င်းဟာဘာတန်တရဒေတန်တရဘဟုတုတအတံပင်ပြေဆောင်ပြီးဂမိယပညာရယက်ဝိစာပညာရယက်တွေကိုတော်တော်နာနာဆက်ဆက်လ ీల ာလိုက်စားခဲ့ပသူဖြစ်နေတယ်။အဲ့ဒီမိဆွေကြီးကိုကျွန်တော်အဲတော့ခံပြုရင်းနေအကျန်းတရားကို၎င်းရဲ့ရှေ့ကိုထိုးပေးလိုက်ပြီတော့မှကျွန်တော်ရတဲ့ဘဲ့မောင်စိအကြောင်းကိုလက်ဖက်တွေတောင်းယူဆောင်းလာဖို့အတွက်မှာလိုက်တယ်။ကျွန်တော်မှာအိမ်သူမရှိတဲ့အာလျော်စွာ ကျွန်တော်ရဲ့တပည့်တော်သားလေးဝင်အာကိုအာတာပြုတ်ပြီးဘာကြီးရကိစ္စတွေ ਨੇ အိမ်ရဲ့ခြေရပြုတ်ရီမာစားပြုလုပ်နိုင်တမ냐ကိုပြုလုပ်ကြရန်လိုတော့တယ်ဥကောက်ဆုံးရကျုပ်ကခမောင်ညိုနေရကြပြီမေးစရာစမ်းစရာအကြောင်းတူလို့ရလေရှင့်နေလို့ဗျာဘာအကြောင်းတွေမြာပေါ်လာတာတို့မြာအကြောင်းတော့သိပြီတော့ကြီးကျယ်မယ်လို့မထင်မိပါအောင်ဗျာမကြီးတော့မကြီးကျယ်ဘူးဗောဗျာဒါပေမဲ့လဲစိတ်ဝင်စားစရာကောင်းတဲ့အချက် ਨੇ ကျုပ်ရဲ့အတွေ့အကြုံလေးတွေကိုလင်းစမ်းပြီတော့ မေးဆံကြည့်ကြလို့ပေါ့ဗျာ။စုံစမ်းပါအောင်ဗျာ။ခမည်းပြောတဲ့စိတ်ဝင်စားစရာအချက်ဆိုတာကျုပ်လေဘုသူတော်ကြီးတရားကိုတွေ့လိုက်မိတယ်ဗျာ။အဲ့ဒီဘုသူတော်ကြီးကအတော်ဝားတဲ့ဘုသူတော်ကြီးဗျာ။သူရဲ့အပြုမူတွေကလေနည်းနည်းထူးဆန်းနေရလို့ထင်လို့ပါဗျာ။ဘိုက်ဆံတောင်းတဲ့ဘိုက်ပူပူ ਨੇ ဘုသူတော်ကြီးကိုပြောရမလား။ဟုတ်ပြီဗျာ။ခမည်းတွေ့ဘူးလို့လား။တွေ့ဘူးတာပေါ့ဗျာ။သူကမနာပိုင်းဆိုရင်ဈေးမှပတ်စံတောင်းနေလေ။ သူပျက်ဆန့်တောင်းနေပုံကခက်တင်းနေတောင်းတာညပျက်ဆန့်ပေးရမလားအဲ့လိုဆိုပြီးတော့သူ့ရဲ့ဧရာမခွက်ကြီးကိုထုတ်ခံပြီးအဲ့လိုလုပ်ပြီးတော့နေလေဘမှာဆိုရင်ဖျားတက်တယ်လေညနေဘက်ကကြာတော့နန္ဒဝေငါမခွေမဆိုင်မှာမိုဟင်းငါဆက်နေပကံစားတဲ့ညာဘိုင်းမှာဘိုးထထောင်စိတ်ကန်းသွားပြီးတော့ရေကတန်းရှူနေညဟွန်းခမရတော်တော်ဆုံးသားပဲညခမရနမယ်နဲ့လိုက်သားပဲလေကောက်ဆုံဆိုတော့ကောက်ထားနေတာတော်တော်ဟုတ်ဆုံးတာပဲည ဆက်စမ်းမအောင်ပြုနမဲတလုံးနဲ့နေတာပဲဗျာကောက်ဆောင်ဆိုတာစုံချင်းရင်ကောက်ဆောင်ကိုမေးဆိုတာမဟုတ်လားဗျာကဲခမ ्या ကလည်းညှို့နေပြန်ပါပြီဆက်မှာသာဆက်စမ်းမအောင်ကျုပ်ကတွေ့လာတော့စိတ်ဝင်စားမှုရှိလာတယ်ဗျာစိတ်ဝင်စားเสียกล่ะဗျာ तू आ योयो တာမှန်ဘိုးတော်မှာမဟုတ်တာမြေရှားဝိษาဘယ်နဲ့မြေရှားဝိษาရဲ့လို့ခမ ्या စကားကလည်းခက်ဆန်းဆန်းပဲဝိษาဆိုလဲဝိษาပေါ်ဗျာဘယ်နဲ့မြေရှားဝိษาရဲ့လို့ เจ๊ยยยฮิฮิแมเย็นเน่เลยป่ะเมษวยะเมษาวฤษามลุเมษาวฤษาหลุสัวราปอเ бя อะไรเรียวน้อมมาเป้อเลยป่ะตูอะอะทุฏเทียโบรอนอะซั่นอะทุฏเทียหลุเลขอจ้าเรยอขัดกะบีบะโลเล่ป่ะบ้าอะทุฏเทียเล่จกเพ่นน้ำมะเล่ด่าออกมาเป้ขม้ายแน่ตวยมาจกเล่อูเลเล่ด่าฟิตตวาบีกูกောက်เซยยะอูเลเล่มะฟิตเน่เลยป่ะจกกะตีหลุเป้อด่า तू आ မြေရှားဝိစာအထုတ်တရဘိုးတော်ပဲနားလဲအောင်လဲလင်းစက်ပါဗျာကျုပ်ဖြစ်မပြောတတ်အောင်မေကျုပ်ကဘိုးသူတော်ထူထူစက်စက်မှုသိကျန်လာလေးမိမိတာဘိုးသူတော်ကြောင့်မရောက်ဖ ೇನೆ ဘနဲ့အထုတ်တရဘက်ကိုရောက်သွားတာလေအဲ့ဒီအထုတ်တရဆိုတာရောဘာလဲဘာထုတ်တွေလဲဗျာအဲ့ဒါခတ်တာပဲဗျာရှင်းပြရတာတိတ်လွင့်လာတာမဟုတ်ဘူးကျုပ်ကလည်းခတ်ဆုံဆုံလို့ဆိုတော့သူ့ကိုလည်းတွေ့ဖို့ထားတော့သူ့ကကလူသုံးအောင်စားတော့ရှိတယ် ပြီးတော့ဘൈကလည်းစီပိုင်းလုံးကြီးတစ်လုံးတတ်ထားတဲ့လိုတွေ့ရတော့ဆဆူဆဆုံလုံးမိတာတို့ဗျာမိုဟင်းကဆတဲ့ပကံစားတာမြင်လိုက်တော့ဂျုတ်လေးပက်လက်လန်သွားတယ်ဗျာပြီးတော့သူကမိုဟင်းကပဲစားတတ်တာတဲ့ဟမ်မိုဟင်းကကြီးပဲစားတာတော့ဂျုတ်တော့မအံအောင်ပါဘူးလူဟာအာဟာရဖြစ်စေတတ်တာတခุกခုကိုမျှဝဲနေရတာပဲလေအဲဆတဲ့ပကံကတော့နည်းနည်းတော့အံအောင်စရာကောင်းတယ်ဗျာဂျုတ်လေးခမရလို့ပါပဲဗျာသူ့ကိုစိတ်ဝင်စားလို့ သူအเจ้าမျိုးတစီတစောင်းလိုက်ပြီးတော့လည်လာလိုက်တာအံဩစရာတွေမအများကြီးပဲတွေ့ရနေဗျာဘလို့အံဩစရာတွေလဲဘလို့အံဩစရာတွေတွေ့ရတာလဲဆက်ပြီးတော့ပြောပါဦးကိုကိုောက်ဆုံးရဲ့သူရဲ့ပုဆန့်အလူကန်ထဲထားရင်အစင်ပြီတယ်လို့ဆိုကြတယ်စည်းဝါလက်လာပါဒိုးတယ်လို့ဆိုတယ်ဓာတ်ပြီးတော့သူကပုဆန့်ခြေပြဝိုင်းလေးတွေလဲပေးတတ်တော့ကျုံနေတွေ့တော့သူကကျုပ်ကိုပုဆန့်ခြေပြနပြပေးဘူးတွေဗျာအင်းကျုံနေတွေတော့ကတော့ကျုပ်ကိုလဲပြီးတော့မျက်စောင်းထိုးတယ်လို့ကြည်လို့ ကျောက်တောင်ကြက်သေးတစ်ချက်ထားသွားမိတည်哎အဲ့ဒါကြောင့်ကျုပ်ကစိတ်ဝင်စားတာကျုပ်ကတော့ခြေပြားပြေးဖို့နေနေတာဒါခြေစီထုတဲ့ဘုန်းနဲ့မြားထုလေမလားအောင်မရရေတူကသူ့ရဲ့အကြောင်းစူးစိုက်ရင်မကြိုက်ဘူးဗျခမရတူနောက်ကိုလိုက်ချောင်းသလိုလုပ်နေရင်ထင်လို့အဲ့လိုနေလိမ့်မယ်ဗျာဟုတ်ပြီဗျာကျုပ်ကတူနောက်ကိုမရောမလဲနဲ့ရှောင်ပြီးတော့လိုက်မိနေတာဘူးဗျာဒါလည်းကျုပ်ရဲ့ဝါသနာပါလေဗျာခမရလိုက်ချောင်းကြည့်ရတာဝါသနာပါလားဟီဟီခမရနေဗျာပြောမေး လိလာတာပါကိုလူရဲ့ချောင်းနဲ့ဆိုတဲ့ဝေါ်ဟာရာကတမျိုးကျုပ်တို့အသက်အရကြီးရင်ကြီးရင်နေပါပြီဗျာကလေးကလားအလုံးမျိုးရတော့ဘယ်လုပ်ပါမလဲလေအသက်ကြီးတဲ့လူတွေကပို့ဆိုးတယ်ဗျာဟေဟေမယ်ရွေးပွဲတွေမှာမှန်ပြောင်းကြည့်ပြီးတကားကားနဲ့ထိတ်ပြောင်းကြည့်ပြီးလုံနေကြတာလေးဗျာတော်ပါပြီဗျာခမည်းကစကားကောင်းကောင်းပြောနေပေါက်လာမြမီကျုပ်တို့စကားစားတော့ပျောက်တော့မယ်ခမည်းသိကျန်တာလေးတွေကလက်တွေ့မှပဲကောင်းမယ်ဗျာ ဒီတော့ကျုပ်နဲ့တခေါက်လောက်လိုက်ခဲ့ပါကျုပ်ကသူနဲ့အတန်းကိုရင်းနေတယ်ဗျတိတ်ကြီးတော့မဟုတ်ပေဘူးသူကဘုသူတော်လေးတွေရဲ့ခေါင်းဆောင်ကြီးဗျခမည်းပြောတာနဲ့ကျုပ်တောင်ပိုလို့တောင်စိတ်ဝင်စားသွားတော့တယ်ဗျကဲပြောဘယ်နေလဲဗျကျုပ်ကဖြင့်အစင်းနဲ့မှပဲကျွန်တော်ကစကားပြောရင်းနဲ့ရင်းရွေးချမ်းတစ်ခွက်ကိုကောက်ခဲ့ပြီးတော့တောင်းလိုက်တယ်ကျွန်တို့ရဲ့မိဆွေကြီးဦးကောင်းစောဟာအဲ့ဒီနေရာမှာထားလိုက်ပြီးကျွန်ုပ်ကိုပြုံးကြည့်ရင်နဲ့အခုလာမယ့်လာခွေနေမှာလာခုံးမေးဗျအဲ့ဒီနေရာမှာ တို့ဘုသူတော်ရေညီလာခံသဘောမျိုးပြုလုပ်လိုက်မယ်လို့သိရတယ်။အဲလိုပြောဆိုပြီးတော့ကျွန်ုပ်ကနှောက်ဆရက်ထွက်ခွာသွားလိုက်ရာကျွန်တော်ကလည်းမိတ်ဆွေကြီးဦးကောင်းစုံရဲ့ကျောပြင်မှာမြင်းပုတ်ကြီးပုံတံဘုတ်ကြီးကိုငေးလျက်သာကြည့်ရခဲ့လေတော့တယ်။ကျွန်တော်နဲ့ဦးကောင်းစုံတို့တွေ့ဆုံကြသည်မှာလာဆန်းရက်ဖြစ်ပြီးကျွန်တော်ဟာဦးကောင်းစုံနဲ့နောက်ထပ်တွေ့ရန်ဆလီရက်များကြာအောင်စောင့်ဆိုင်းလျက်ရှိနေပါသည်။ကျွန်တော်တို့နှစ်ဦးချင်းဆုံထားသည်မှာတစားမုံးလာခွေညဖြစ်တဲ့အတွက် ရာသီဥတုမှာလွန်စွာကြည်လင်တဲ့အခါသမယဖြစ်ပေတဲ့ဒါသာမုံလာဟာဆိုရင်ကြဲတရားလက်ခတ်တွေစုံညီမှုရှိရလားဖြစ်တဲ့အတွက်ကောင်းကင်ဟာလွန်စွာကြည်လင်ရှင်းလင်းလျက်ရှိပေတယ်။ညနေပိုင်းခတ်ဆော့ဆောင်းအပင်ကျွန်ုပ်ရဲ့မိဆွေကြီးဦးကောင်းစုံတရာကျွန်ုပ်ရဲ့အိမ်ကိုရောက်ရှိလျက်ရှိပြီးကျွန်ုပ်နဲ့ထွေရာလေးပါပြောဆိုခြင်း Chess လို့ခေါ်တဲ့စစ်တုရင်ထိုးခြင်းအဲ့ဒီအမှုတွေကိုပြုလုပ်ပြီးအားလက်တဲ့သူတွေပြုလုပ်လို့ရှိတဲ့အလေးထားအပြင်ကစားစရာနည်းတွေကိုဆောင်ရွက်ခြင်းပြုကြလျက်တော်တယ် ကျွန်ုံရဲ့ဦးကောင်ဆောင်ဟာချင်းစော်ထားတဲ့အချိန်ခုနှစ်နာရီထိုးတာနဲ့ကျွန်ုံရဲ့အိမ်ကနေကျွန်ုံရဲ့မိဆွေဈေးတအူကအခုညပြေးပြီး ng ားလိုက်တဲ့ Austin ကားနက်လေးတစ်စီးနဲ့ထွက်ခွာခဲ့တယ်။ညဘက်မှောင်နေပြီဖြစ်တဲ့အတွက်ကျွန်ုံဟာကားလမ်းတွေကိုမှောင်ဝါဝဖြစ်လက်တာတွေ့ရတယ်။ကျွန်ုံရဲ့ပါဝါမျက်မှန်မှာဒီဂရီမကိုက်ဖြစ်လျက်ပါဝါမလဲရသေးတဲ့အတွက်ညဘက်မှာကျွန်ုံရဲ့မျက်စိမှာပုပ်ပြီးတော့မွဲလျက်ရှိနေတယ်။ကားမောင်းသူမှာအရက်အလွန်ရှိတဲ့ ကျွန်တော်မိတ်ဆွေကြီးရဲ့ကားဒရိုင်ဘာလောဆန်ဆိုတော့တရုတ်ကားများကြီးတူဖြစ်ပြီး၎င်းဟာခမိုက်မိုက် delay ရှိတယ်လို့သိရကတစုံတစ်ခုတော့အရေးကြောင်ပေါင်ရင်တော့ကျွန်တော်ဟာလောဆန်အားကြဲလေအကူရရလိမ့်မယ်လို့စိတ်အတွင်းမှတွေးပြီးတော့ Austin ကားဆုံလေးရဲ့နောက်ဖက်ဆိုပါပေါ့မှာကျွန်တော်နဲ့မိတ်ဆွေကြီးဥကောက်ဆောင်တော့နှစ်ဦးသားကစကားပြောပြောနဲ့လိုက်ပါသွားလဲရှိကြတယ်ကျွန်တော်တို့နှစ်ဦးသားဟာဘုသူတော်ညီလာခံတို့တယောက်ဖို့အတွက်သွားကြခြင်းဖြစ်နေဟာကျွန်တော်တို့ဟာလေအဲ့ဒီအကြောင်းကိုပြန်ပြောပြကြရရင်လည်း ရဲများပဲရဲမောင်းနေကြမြင်နေရတယ်။ကားလေးဟာခမောက်မောင်လက်တရှောက်ကိုအတန်းကြားမောင်းနေပြီးရင်နောက်မြင်းဒီလမ်းတစ်ခုအတွင်းသို့ခြိုးခွေလိုက်ပြီးမိတ်ဆွေကြီးဦးကောင်းစုံကဒရိုင်ဘာလော့ဆန်ကိုညွှန်ကြားလိုက်တယ်။ဒရိုင်ဘာလော့ဆန်ဟာကားကိုကျင်းလဲစွာခြိုးခွေခြင်းပြုလိုက်တယ်။ခိုင်းမူကောင်းတော့ရောက်ပြီပြုကျုပ်တို့ဆင်းချရအောင်။အဲလိုဆိုပြီးတော့ကျွန်ုပ်ကမိတ်ဆွေကြီးဦးကောင်းစုံဟာလက်တို့ပြီးတော့ပြောပြပြီး၎င်းကရှေ့မှဦးဆောင်ရဲဆင်းသွားလေတော့တယ်။ကျွန်ုပ်ကလည်း အောက်ကိုဆင်းပြီးကျွန်တော်တွားရောက်ရမယ့်နေရာကိုကျေရှိလိုက်ရမူကောင်ဖရာကြီးကိုတွေ့မြင်ဖူးမြော်ရပြီးတော့ဇေဒီရဲထိတ်ငမျက်နာရဲ့မီလုံလေးသုံးလုံးကိုထုံညိပူဇော်ထားတာကိုတွေ့ရလေတော့တယ်။မူကောင်ဖရာဝင်းရဲ့ပတ်လည်မှာမြေတဲ့လူသူအရက်ရောက်များတွေ့ရခြင်းမရှိဘဲနဲ့ညင်သက်အေဂျန်လျန်ဆဲလဲလေးတွေမှာလည်းချူတန်လေးတွေကတည်းကျားရက်ရှိနေပေတော့တယ်။မူကောင်ဖရာရဲ့ပတ်ဝန်းကျင်မှာအေးအေးဆေးဆေးတိတ်ဆိတ်ညင်သက်လျက် လူသူလေးပါလုံ့ဝကင်းရှနေတာကိုတွေ့ရတဲ့မိ쇠ကြီးဦးကောင်းစုံဟာဖယားရဲ့ပရမုံအတွင်းကိုခတ်တွက်တက်လှမ်း၍တောင်းရာကျွန်တော်ဟာလေ၎င်းနဲ့မလမ်းမကန်းနေရကနေလိုက်ပါပြီးအချိန်နီကအ깨ခတ်ပြီးတော့လိုက်ခဲ့ခြင်းဖြစ်တဲ့မူကောင်းဖယားမှာတော်ပည့်ရင်ခတ်ဆန့်ဆန့်ဖြစ်၍အနီးပါမှာခြုံနယ်ပိတ်ပေါင်းများစွာနဲ့ငင်းနေလန်းကျန်းသာရှိရတဲ့အတွက်အဲ့ဒီနေရာမှာတစုံတစ်ခုတော့ဘေးရန်ကြီးချောင်းရောက်လာပြီဆိုရင်တော့ဘေးရန်လွှားရန်လွယ်ကူခြင်းမဟုတ်ဘူးလို့တွေးထင်ထားပြီး ကျွန်ုပ်ရဲ့စိတ်အတွဲမှာမတူမတန့်အတွဲတွေကိုတွေးမိခြင်းသာများလာတယ်။ဦးကောင်းစောကလေရောက်ဖို့တွားဖို့နေကြနေရီကိုတွားနေတဲ့ပုံစံနဲ့ခက်သွက်သွက်ရှိရနေတွားနေရတာရှိတယ်။ကျွန်တို့တို့နှစ်ဦးသားဟာဖရာကြီးကိုတစ်ပတ်လက်ရလှက်ပတ်ပြီးတော့ပူဇော်လိုက်ပြီးရင်းမြေတော်ပေါ်မှာလူသူတအုပ်တရားမှာတော့မတွေ့ရပါဘူး။ဖရာကြီးပေါ်မှာအလိမ်ရံတွေခက်မှုံမှုံပြပြတာရှိရာတစုံတစ်ခုသောနေရာမှာတော့အဥ္စာဆောင်တွေထွက်လာလေးမလားဆိုပြီးကျွန်ုပ်ရဲ့စိတ်အတွဲမှာ ချောက်ချန်းကျန်းတော်ဖြစ်လာမိတဲ့မိုးကောင်ဖုရားမအဥ္စာဆောင်တွေညဘက်မှာမျိုးတူးလာတယ်လို့ပြောဆိုတမ်းကြားဘူးလာတဲ့အတွက်ကျွန်ုပ်ဟာဘုသူတော်နဲ့မတွေ့ရပဲနဲ့အဥ္စာဆောင်တွေတို့ကတွေ့ရလိမ့်မလားဆိုပြီးတော့စိတ်ထဲမှာအထွေပေါ်လာတယ်။အเจ้าကြီးကတော့ကျွန်ုပ်တို့ဟာမိန်းကလေးတဦးကိုရုတ်တရက်တွေ့လိုက်ရခြင်းကြောင့်သာဖြစ်ပေတော့တယ်။အဲ့ဒီမိန်းကလေးဟာစပင်ဖားလျာချထားပြီးရှင်လျားတဲ့စပင်ကိုကော့နီအောင်ဖိတင်ထားပြီးတော့ဖုရားရဲ့ရာဟုဒ်မှယက်နေတာကျွန်ုပ်လည်း အဲ့ဒီမိန်းကလေးကိုရုတ်တရက်တွေ့လိုက်တဲ့အခါစိတ်ထဲမှာတုန်လှုပ်သွားပြီးတော့ဟဲ့လူကိုကိုအောင်စုံဘုသူတော်ရီကဘယ်မှာလဲဗျာ။ဟိုမှာတွေ့နေရတဲ့မိန်းကလေးကိုချုပ်ဖျက်သိမ်းပြီးတော့မရိုးလားလို့ထင်နေ။အဲ့လိုပြောလိုက်လေ။ကျွန်တော်ရဲ့မိကုန်းကိုမိတ်ဆွေကြီးဦးကောင်းစုံဟာတစုံတရာပြန်လဲဖြေးကြဲခြင်းမရှိဘဲနဲ့အဲ့ဒီအမျိုးသမီးလေးရက်ရက်ရှိတဲ့ Yahoo Town ဘက်ကိုဦးတည်ပြီးခတ်သွက်သွက်ထွက်သွားလိုက်အောင်ကျွန်တော်ကလေ၎င်းရဲ့နောက်ကနေကပ်လျက်လိုက်ပါသွားရပေတော့တယ်။ ဒီနေ့ရဲ့ ghost story world channel ရကနေထောင်းလဲတင်ဆက်ပေးခဲ့တာကတော့စာရေးသူရာဇာကနေយេតាထားတဲ့မတလုံး와တလုံးဘိုးသူတော်ဆိုရဲစိတ်ဝင်စားဝဲក ாண លလာတဲ့အပိုင်းတစ်ကိုထောင်းလဲတင်ဆက်ပေးခဲ့တာဖြစ်ပါတယ်ဒီတော့နောက်တစ်ခေါက်တွင်မှလဲအပိုင်းនេះကိုဆက်လက်ထောင်းလဲပြုံးမှာမို့ဆောက်မြော်ជេសုအပိပါအောင်လို့ပြောကြရင်ဒီနေ့အစီအစံនេះပြီးတော့នំសិនလိုက်ပါရင်ရှင်အခုလိုမျိုး جما រရဲ့ channel ကိုជិគ ਿਆ ပေးជិ ሹ တဲ့အတွက်អធूវិញជេសုတမားရှင်ပြန်လဲសុំទេះចាំမယ်နော်